တော့အဓိကတော့ကျွန်တော်တို့ရေခဲတုတ်ကိုအားပေးတယ်ဆိုတာတဲ့ပြောမယ်ဆိုရင်ကျွန်တော်တို့မေတ္တာပြန်လာပြီးကုလာကူညီတယ်လို့ပဲသဘောထားပါတယ်အဲကိုအောင်ဝေဖြိုးကကိုအောင်ဝေဖြိုးကသူကပြီးတော့ဖုံးဆက်လာတော့တောင်းပန်ခြင်းတော့ပါတော့တောင်းပန်ခြင်းနဲ့ဆိုတော့ကျွန်တော်တို့ကတော့ဒီဗီဒီယိုမလိုဘူးလေကျွန်တော်ကငွေကြေးကဘာဆိုင်မှမရှိဘူးဘာဆိုင်မှလည်းမရှိဘူးဆိုတော့ကိုလည်းဒါတာမန်ဖြစ်စင်ပဲလေပုံစံကတော့ဘာရေခဲတုတ်နဲ့နည်းနည်းကွာသွားတဲ့ပုံစံရိုးမပါတာနဲ့ကျိုးစားချယ်ရီသုံးစားသုံးရတာဒါပဲ။ तू อ่ะဒီချယ်ရီကို तू မချိုက်တဲ့သဘောပဲ။ရောင်းနေတဲ့တန်းတစ်ခါကွန်ပလိန်းဆိုတော့မရှိဘူး။သို့သောကွန်ပလိန်းမရှိပါဘူး။ဒီကကြတော့ဒါပထမဆုံးပါ။ပထမဆုံးတည်းက तू လည်းကျွန်တော်တို့သို့သောကလောက်သွားတဲ့ပုံစံတော့မဟုတ်ပါဘူး။ဒီရက်ထဲမှာတော့2ဆ3ဆဖြစ်သွားတာပေါ့နော်ဒီရက်ထဲမှာအဲ့ဖြစ်ပြီးရက်နောက်ဒီနေ့တရက်အဲ့ဖြစ်အဲ့ဆဖြစ်ပြီးတော့မနေ့ရက်တရက်ရယ်ဒီနေ့တရက်ဒီနေ့ပို့ပြီးတော့လူပို့ပြီးအားပေးတာများတာပေါ့ဒါတော့အဓိကတော့ကျွန်တော်တို့ရေခဲတုတ်ကိုအားပေးတယ်ဆိုတာတဲ့ပြောမယ်ဆိုရင်ကျွန်တော်တို့မေတ္တာပြန်လာပြီးကုဒါကုညီတယ်လို့ပဲသဘောထားပါတယ်ရေခဲတုတ်ဝယ်နေတယ်လေဒီလိုချင်းနေရတယ်ဒီလောက်ဘွားနေပိုးရေခဲတုတ်ငါဘွားနေဟိုဘွားဆွေဆွေနေ့ရက်ဖြစ်တာကြတော့ကျွန်တော်တို့ကလည်းမသိဘူးမသိဘူးကွာကိုကရောင်းဝယ်ရသေးရပုံမှန်လေးပုံမှန်လေးပဲရောင်းနေတာပဲပထမတည့်ရမှာညာပိုင်းမှာညာပိုင်းမှာအိမ်မှာကလေးတွေကြည့်ရင်းနဲ့ TikTok မှာထွက်လာထွက်ပေါ်လာတယ် Facebook မှာပေါ်လာတယ်လို့လို့ရှိတယ်အေးဒါဆိုရင်တော့မင်းတို့မနှက်ဖန်ကြရင်တော့မင်းတို့ပြစ်ပြီးပို့လို့ကျန်တာတော့ငါတို့တက်ဘာမှဂျိုးမြတ်မရှိဘူးသူတို့ဖြစ်သွားဖြစ်တာလို့ရှိရင်သူတို့အဆင်ပြေလာလို့ရှိရင်ဝယ်လူတိများလာရင်လာဝယ်မယ်လူတိများလာလာဝယ်ဒါပဲရှိမယ်ကျန်တဲ့ဒီကိစ္စကျန်တဲ့ဂျိုးတော့မဂျိုးသို့တော့မဖြစ်ဘူးပေါ့နော်ဂျိုးဘာမှဂျိုးရုပ်စရာတော့မရှိဘူးကိုကပုံမှန်လေးပဲလို့အဲ့တော့ပြင်ပြင်အဲ့လိုမျိုးပုံမှန်လေးပဲတုံးနေကြမှာပါအဲကောင်အဲကောင်ဝေဖြိုးကကောင်ဝေဖြိုးကသူကပြီးတော့ဖုံးဆက်လာတော့တောင်းပန်ခြင်းတော့ပါတော့တောင်းပန်ခြင်းနဲ့ဆိုတော့ကျွန်တော်တို့ကတော့ဒီဗီဒီယိုမလိုဘူးလေကျွန်တော်ကငွေကြေးကဘာဆိုင်မှမရှိဘူးဘာဆိုင်မှလည်းမရှိဘူးဆိုတော့ကိုလည်းဒါတာမန်ဖြစ်စင်ပဲလေသူ့အတွက်လည်းကိုသူအပြစ်ကြီးပါညာဒါလိုပုံစံမျိုးတော့ကိုရမတွေ့ဘူးဒီတိုင်းလေးပဲဟိုဘလို့ဖြစ်တယ်ဆိုတာသူကတောင်းပန်ခြင်းတယ်ဆိုတော့တောင်းပန်ခြင်းသူ့အတွက်ဗီဒီယိုတစ်ခုလိုအပ်မယ်ပေါ့အဲဗီဒီယိုတစ်ခုလိုအပ်မယ်ဆိုရင်ဒါဒီကိုအခုတက်ဗီဒီယိုတစ်ခုလိုအပ်မယ်ကျွန်တော်တို့အဲသူတောင်းပန်တဲ့ဗီဒီယိုလေးအတွက်ကိုကျွန်တော်တို့ကူညီပေးလိုက်တာပဲဆန်တာတော့ဖြေသူသူနဲ့ကျွန်တော်တို့ကြားမှာဘာချပြဿနာကြီးကြီးမားဘာမှမရှိပါဘူးအဆင်ပြေပါလေဟုတ်ကဲ့ဗီဒီယိုပထမဆုံးကိုယ့်ရဲ့စားစာကိုဒီလိုမျိုးလေးမိုက်ဖုန်းနဲ့ဆက်ပြလိုက်တယ်သိရတော့စိတ်ထဲမှာစိတ်မကောင်းဖြစ်တာလေမရှိပါဘူးဒါတော့ဒါဟိုကျွန်တော်ဟိုသူရှေ့မှာရိုက်ထားကျွန်တော်ဗီဒီယိုကိုကျွန်တော်ကြည့်ရတယ်ရှေ့မှာသူရဲ့သူရိုက်တဲ့ဗီဒီယိုလေးကျွန်တော်ကြည့်မိတယ်ကြည့်မိတဲ့အချိန်မှာသူကကျွန်တော်တို့ဆိုင်ဆိုင်နဲ့ဝင်သွားတာမဟုတ်ဆိုင်နဲ့အများကြီးဝင်သွားတာဒါတို့ကတော့စိတ်ဝင်စားရင်ဘလို့လဲမသူတို့ view อ่ะများမယ် like များမယ်ဒါဘက်အဓိကတို့ကတော့ဒါဘက်အဓိကထားထုတ်တာဆိုတော့ကျွန်တော်တို့အတွက်ကဒါမလိုဘူးလေကျွန်တော်တို့အတွက်ကကျွန်တော်နေ့စဉ်ရောင်းဝယ်လေးကျွန်တော်ခြံရရှိကျွန်တော်မှရှိတဲ့ဝန်ထမ်း6ယောက်ရှိ6ယောက်9ယောက်ရှိ9ယောက်ပုံမှန်စာအုပ်နဲ့ရေးဆင်ပြနေကျွန်တော်ရပြီဒါအဓိကဒါလေးတွက်ပဲတော့အခုလည်းရှိလို့ဒီနေရက်နေတာပါကျွန်တော်တို့နည်းနည်းတော့ကျွန်တော် respect ပါတယ်ဟုတ်ပါဘူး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 ညာထိုင်နိုင်ဝဲလာမှာတင်လဲကိုကျွန်တော်လိုက်လေးလွှင့်ကျင်တယ်ဗီဒီယိုတခုလုပ်ကျင်တယ်ကျွန်တော်သူ့အမားအတွက်လည်းသူတောင်းပန်ပါတယ်ဒါသူ့အတွက်လည်းအဆင်ပြေသွားတယ်ဒါပြောသူကသူကြည့်များလူကြည့်များရဲ့လူကြည့်များရဲ့သူဆိုတော့သူတို့လည်းပိုအဆင်ပြေသွားကိုတော့ကတော့ဘာမှတော့မထူးကြတော့သူရလက်ကတော့ဒါပါပဲသူလက်ရှိမြင်တာဒါပဲရလက်ပါပဲဟုတ်ကဲ့ပါဒါသူတို့အခုဆိုရင်လို့ရှိရင်ဟုတ်ကာစမားရဲ့လာအားပေးကြတယ်စိတ်ဝင်စားနေအားပေးကြတယ်ဆိုတော့ဟုတ်ကဲ့ဟောဒါဝမ်းသာပါလေဝမ်းသာပါအားလုံးမှာဒီလာဝယ်လာတယောက်ချင်းဒီလာစားတော့ပြီးတော့တုံးဆောင်တဲ့လူတယောက်ချင်းဒီတိုင်းရဲ့ဟောဟိုလေကျေးဇူးတင်တယ်ကျေးဇူးတင်တယ်အဲ့တော့ဟိုသူအောင်ဝေဖြိုးလည်းသူပါသူလည်းကျေးဇူးတင်ပါတယ်သူလည်းကျေးဇူးတင်ပါတယ်ဘာပြောတော့သူလည်းဒီကိစ္စနဲ့ပတ်သက်ပြီးသူလည်း80000ခန့်တော့ဒီကိစ္စမှာကျွန်တော်ရောင်းဝယ်ကောင်းတဲ့ပို့စားမှာသူကိစ္စလည်းပါတယ်လို့ကျန်တဲ့မိဘတွေရဲ့ဒီပြည်သူမိဘတွေပေါ့ဒီသူတို့ရဲ့မေတ္တာတွေလည်းပါတာပေါ့ဆိုင်ဖွင့်တာဒီဆိုင်ဖွင့်တာအသိမကြတယ်3လ4လလောက်ပဲရှိအောင်မှာယူရီးယားလိုင်းလေးတွေပေါ့နော်ယူရီးယားရွှေရည်ယူရီးယားနဲ့ပတ်ယူရီးယားကောင်ကျင်းမောင်းတတိကောင်ကျင်းမောင်းတို့နောက်ပြီးတော့ယူရီးယားဂျယ်ဒီရေခဲတုတ်တို့ဒါလေးရတော့ဒီမှာမရှိဘူးဒါသေးတာလေးပြင်မယ်အားလုံးလည်းအဆင်ပြေမယ်စားလို့အဆင်ပြေမယ်ဒေးနှုန်းနဲ့2000
သုံးတောင်အိုက်ဝင်ချင်းရောင်းတာယူရီးယားဂျယ်ရီးယားလည်းဂျယ်ရီးယားလည်းယူရီးယားပဲဝင်တာပဲရေကဲတုပ်နဲ့ပတ်သက်ပြီးတော့အချိုရည်ပါညာကြတော့ကျွန်တော်တို့ဒီကယူရီးယားရင်ပြီးတော့လာတဲ့ဒီမှာတင်းဖောင်းတို့ဘာလို့လာကြည့်ဒီအချိုရည်တွေပါရရှိတယ်အဲ့ဒါလေးကျွန်တော်တို့သုံးရတယ်အဲ့ဒီကတော့သူတို့အချိုရည်နဲ့သူရဲ့ဂျယ်ရီးနဲ့ပေါင်းပြီးပေါင်းဆက်ပြီးတော့ကျွန်တော်တို့ဗမာပုံစံအရတော့ဗမာရေကဲတုပ်နဲ့နည်းနည်းကွာသွားတဲ့ပုံစံယူမပါတာနဲ့ယူအစားဂျယ်ရီးသုံးစားသုံးရတာဒါပဲသူကဒီဂျယ်ရီးကိုသူမချိုက်တဲ့သဘောပဲအဲ့ဒီသဘောနဲ့ဒါပဲသူသဘောထားခွဲလဲသွားတာအစားစားလေးပေါ်မှာရောဘယ်လိုမျိုးညာနှောင်းပြေယုံကြည်ပါလဲ။ယုံကြည်ပါလဲ။ညာနှောင်းပြေယုံကြည်ပါလဲ။ဒါကျွန်တော်တို့ကကိုယ်တိုင်လည်းနေတိုင်းစားပြစ်တယ်။မနေ့ကတော့မှကျွန်တော်တို့ကစရင်းတောင်းရင်းနဲ့ပဲစားပြစ်နေတယ်။ဒီကိစ္စကဘာမှမဟုတ်ပါဘူး။သူနားပါညချမရောက်လာတာ။ကျောင်းတငယ်ချင်းနဲ့ဒီချိန်ဆိုရင်ကျောင်းတငယ်ချင်းနဲ့စားရဲတောက်တယ်။မုံလေးပါရဲ့ဒီမှာလှုပ်တဲ့ကိုင်းနဲ့တငယ်ချင်းတွေကလည်းဝိုင်းလှုပ်ကြတယ်။သူတို့လည်းလာပြီးတော့အားပေးတယ်။အဲ့တော့ဒီကိစ္စလေးကစားတောင်းနဲ့ပတ်သက်ပြီးယုံကြည်မှုရှိပြရှိပါလား။ပုံမှန်ဆိုရင်တော့တသိန်းပတ်ချလေတော့ရောင်းရရှိပါတယ်။သိန်းပတ်ချလေ1000တသိန်းပတ်ချလေစနေတနေ့ငွေဆိုတသိန်းခွဲဝင်ကျင်ပေါ့။အဲ့တော့ရောင်းချင်ရှိပါတယ်။ရောင်းနေတဲ့တန်းတစ်ခါကွန်ပလိန်ဆိုတော့ရှိပါဘူး။သူကကွန်ပလိန်မရှိပါဘူး။ဒီကကြတော့ဒါပထမဆုံးပါ။ပထမဆုံးတည်းကသူလည်းကျွန်တော်တို့သူသူကလောက်သွားတဲ့ပုံစံတော့မဟုတ်ပါဘူး။သူသိကူးလေးနဲ့သူလောက်တဲ့သဘောပါပဲ။ကျွန်တော်တို့ပုံမှန်သူတို့ဘလို့သဘောမှထားရတဲ့သဘောပုံတော့ကျွန်တော်မရှိပါဘူး။သူ့ဗီဒီယိုလေးကျွန်တော်လေ့လာကြည့်ပါပုံစံကြည့်တာသူသူ့သိကူးနဲ့သူကလောက်တဲ့သဘောပါပဲ။ดาวอยู่เลยปုံတော့မရှိပါဘူးမနေ့ကလည်းသူတောင်းမှန်မှာတောင်းမှန်တာသူ့တက်ကလည်းသူကျွန်တော်တို့နဲ့ပတ်သက်ပြီးတော့လည်းသူနဲ့ကျွန်တော်နဲ့ပတ်သက်ပြီးအားလုံးမဖြစ်ခင်တည်းကဖြစ်ပြီးမှတော့ဘာမှပြဿနာမရှိပါဘူးဟုတ်ပါရဲ့ရောင်းပါလားဟုတ်ပါလားလောက်ပါလားဒီ၃ဘွယ်နော်ရောင်းပါရဲ့ရောင်းပါလားဘွယ်လာပါအားအားလုံးအဲ့မှာ Facebook မှာပဲဖြစ်ဖြစ် Facebook မှာပဲဖြစ် TikTok မှာပဲဖြစ်ဖြစ်အခုအဲ့ Facebook ကော TikTok ကောဘာမှဟိုဖြစ်တဲ့ customer အားလုံးအားတယောက်ချင်းတည်းကိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အားကျွန်တော်တို့ဘက်ကလည်းရက်တိပေးတာရက်တိပေးတာရောအားလုံးကျေးဇူးတင်ပါတယ်လို့